ငါကျင်းသူရောလုံးပဲမြင်လာပါအနိမတ်အနိမဲကနေကြံကြည့်စို့လိုက်ပါရတယ်။ဒီနေ့နဲ့စပြိမဲအနိမဲကတော့ဆုလို့ level up လိမ့်ရပြီစစ်စ်ပဲဖြစ်ပါရတယ်။ပင်ကိုဟွမ်းနိုးရောက်တော့ဘာလို့တမတက်လိုက်တာလဲပင်ကိုနိုးသွားရင်ခရစ်စတဲဒီကိုဘလို့တည့်ထုတ်မလဲ။တိုက်ပွဲအတွက်ကြောင့်မရှိတဲ့ကောင်တွေကဘော့စ်ကိုနိုင်မှာမဟုတ်ဘူး။အဲ့တော့ပင်ကူတွေကအဘဲတွေကိုစားပြီးထပ်အစ်ပြောသွားရင်ခရစ်စတဲဒီကိုတည့်ထုတ်မယ်။ဂူအပေါက်ကအပေါက်ကနေအခုဆင်းလို့ရတယ်။တကယ်လို့ပင်ကူကမအေးသေးလို့ခရစ်စတဲဒီကိုတည့်လို့မရရင်ဂျင်ဝူရဲ့ပြစ်စီတွေကိုចောင်းစားရမယ်။ពេលဘော့ဆီရဲ့ตายလဲဆိုတာကိုရှာအောင်မယ်။စ တော့ post ထက်တောင်းဒီကောင်ကပိုချမ်းလောက်တယ်ဒါပေမဲ့ကြောက်မနေဘူးငါရှက်ချမ်းလာတာဆိုတော့ siren boss ကိုပါတီးနိုင်မှာပါပြေးကျုံလိုက်ကဘဲလိုက်ရအောင်တစ်ဖက်မှာတော့ hunter ဩကရကိုလည်းအစီဝေးတွေလုံနေရလို့ပြင်ပနေပြီမြူချင်းကတော့သူတို့တစ်ဘွဲတော့စင်နယ်ပေးဖို့တောင်းဆိုလိုက်တယ် listen game နဲ့ကိုရောက်တော့ဘိုးကအေးစိခုခံနေပြီးပြန် throw လိုက်တော့နောက်ထပ်ရောက်ခဲ့တယ် အစင်ပီရဲလားဟုတ်အုတ်ကြီးကကြမ်းလိုက်တာအရှင်ကားနဲ့ရှင်ဘာမှမဟုတ်ပါဘူးကွာဝူချင်းလည်းကောင်းပါရဲ့ဟာဟန်တာရဲ့ခွန်အားတွေကိုထင်မကြီးနဲ့ရုံနဲ့စိတ်ပိုင်းဆိုင်ရလေးခြင်းကံတွေကမှအ धिक ပဲအထူးသဖြင့်ဂူတွေရောက်သွားရင်ပေါ့အဲ့မှာဆာဝူတွေကိုတွေးရမှာလေဂျင်ဝူကတော့ပြေးနေရပြီခြေတော်တွေကိုတိုက်ခိုက်ပေးမယ်ဘာမှမဖြစ်လို့ခြေတိုက်နေကဂျင်ဟူကတော့သူကအီရန်မဟုတ်ဘူးမဟုတ်မှလွဲရောရန်တူကြီးများလား တကျောက်ကတည်းက ran name မှာပဲနေကြတာအဲ့လိုလူမျိုးတွေကလူတက်ရတာကိုကြိုက်တဲ့ကောင်တွေပဲအမလေးငါမားပြီခနာကူကမာလို့တိုက်ခတ်ရတာကအဆင်မပြေဘူးလူလဲပြင်ပန်းနေပြီအဲ့တော့မြန်မြန်ရှင်းပြရမယ်ဒါကြီးကအစွမ်းနဲ့ရှော့ပြစ်ရမယ်ပင်ကူကအစိမ့်နဲ့ပြုတ်လူရှောင်းလိုက်ရပြီအစစ်နဲ့ခနာကူမွာတာကတော့ဟုတ်နေပြီသူလဲအမြန်စပယ်နဲ့ဝင်ကျုံးပြီးမှမရလို့ စရက်တခိုက်လိုက်တယ်။ညံချက်ပဲ။သူပလူတိုက်ခိုက်နေတာလေ။ဂျင်ဝူလည်းအမြန်စပယ်နဲ့ပတ်တိုက်နေတော့အပြည့်သွွားလို့အတီးခန့်လိုက်ရတယ်။ပင်းကူကဖိတပ်ပုလို့တော့ပြန်ကောင်းတဲ့စပယ်သုံးပြီးပြေးတယ်။ဂျင်ဝူရေဂျင်ဝူလည်းအအပြည့်နဲ့ဝင်ထိုးလိုက်ကွာ။အစိုက်တွေပါထည့်ထိုးလိုက်လို့ပင်းကူလည်းလစ်သွားခဲ့တယ်။ နိုင်သွားလို့လည်းပဲတက်သွားပြီမယုံနိုင်ဘူးတောက်ထဲဘော့စ်ကိုအနိုင်ယူလိုက်နိုင်တယ်အဲဘဲက rank 2ပဲဒါကဘလောက်ရမှလဲအကိုကြီးတက်ခုတူးပြီးမယ်နော်ခြေတော်အကိုကြီးနားအောင်လေဒီကောင် sequence သွားတာလားဟာအသက်ရှင်နေတုန်းပဲဟေးဟွာနုဖိုင်လည်းပြန်ရောက်လာပြီ एमो စုံနေဆိုရင်တော့ siren boss ကိုနိုင်တော့မှာပါအကိုကြီးမဟုတ်မလဲအဆီဇင်တိုင်းပဲဂျင်းဟူမင်းရဲ့အချောင်းကိုစုံစမ်းလိုက်တော့မှမင်းကယူချင်းဆောက်လို့ရဥ်္ကတာယူမြောင်ဟန်ရဲ့တားဖြစ်နေတယ် မင်းကိုခွင့်ရပေးမယ်ဂျင်ဝူကိုရှင်းလိုက်ငါတို့ကစောက်ပေါတိကိုလျှော့ပြီးဝေဆုယူနေတာကငါတို့လုံးနေကြပဲမင်းငါတို့အဖွဲ့အထက်ကိုဝင်ရင်အသက်ချမ်းသာပေးမယ်ဟွမ်ကားတော့ဘော့စ်ကိုတက်လိုက်တာကဂျင်ဟူလိုထင်နေပြီညင်ရင်တယောက်လုံးခိမယ်ဘာရီကြောက်နေတာလဲဒီမှာဖြစ်တာတွေကိုအပြစ်မှဘာမှမသိဘူးဟာလောက်လိုက်တော့ဂျင်ဟူကတော့ဂျင်ဝူကိုကခွဲဖို့ရွှေလိုက်ကဘလို့လုံးမလဲရှင်းလိုက်တော့မင်းတို့ရေလူတော်တပူရဲ့လားဂျင်ဝူစီဟွမ်တို့ချောက်လုံးကိုတက်ရမယ်ဆိုပြီးစာရောက်လာကအဲ့မှာဂျင်ဝူလည်းအတိုက်ခံလိုက်ရတယ် ကြည့်တော့ပြီလေဂျင်ဝူလည်းအတ္တမဆုံးသူပဲရှင်တက်မှတ်ဒီညံမှာငါဘာလို့လောက်ပြီးလစ်သွားပြန်တာလဲဟာလူမတက်ရင်နှလုံးရက်ပြေမယ်တဲ့အတ္တဆိုရင်ငါ့ကိုမသိစေချင်သေးဘူးတိုက်ဆိုင်တာလည်းမဟုတ်ဘူးဒီစနစ်ကငါ့ကိုလူအပ်နေတာဂျင်ဝူထားလာလို့အန်အောနေကြတာကသူတက်ရှင်နေသေးတယ်ငါသိပြီစနစ်ကငါ့ကိုတုံချနေတာငါလည်းပြန်တုံချနေတယ် ဘလို့လုံးမနိုင်ပါလေအာနေချင်းအကုန်လူခံရမှာလေနားနယ်သားပဲအာနေဆုံးမှုဆိုးလေးကမင်းတို့ကဟန်တာဆိုရင်အမဲလိုက်ခံရဖို့အသင့်ဖြစ်နေရမယ်ယောက်ဖမင်းကအချိန်ဒီကိုနားမလဲတဲ့ပုံပဲမင်းတို့အီရန်ကဘာလို့နိုင်ပါလေဂျင်ဝူလဲရှော့ပေးလိုက်တယ် ဟာဗျာချင်းကနေကသူ့မှာဓာရှိနေတာလေမဖြစ်နိုင်တာသူပေါက်လိုက်တာမှန်ပြီမဲ့ဂျွံသေးကဒီရန့်လေအီရန့်ကဘလိုတက်လိုက်တာလဲငါလူတက်လိုက်ပြီးအတက်ရင်တိမ်မာကငါပဲအတက်မှာဆုံးသူပဲတက်ရှင်မယ်ဝန်တိုက်တာကိုအေးစခူးခံပြီးတောက်ပြီးတော့ရှော့လိုက်တယ်အစွမ်းနဲ့ပြဖို့လို့တော့ရှောင်းမီတီးလိုက်တယ်ဝစနာတိုက်လုံးကထထောင်ပူချမ်းနေတယ် ဟားငါသားပေါက်တွေကိုခဏလေးနဲ့ရှင်းပြလိုက်တာပဲဘော့စ်ကိုတတ်လိုက်တာမင်းမလားငါကစီရွန်းဆိုပေမဲ့သူတော့နဲ့မတူဘူးအစွမ်းကိုမြင့်လိုက်ကိုက်ခိုက်ထာရတော့ပင်မနေလောက်ပြီငါဘော်ဒီကတန့်လုံးမာတယ် तू ကဒါကုမိခုနေရတာပြေးခုတော့ क्वान ခမ ्या ကတန့်မာတယ်ဒါပေမဲ့ကျွန်တော်ကအမြဲတိုးတက်နေတာလေ ငါကူလဲချလိုက်တာပဲဒီကောင်ကအီရန်မဟုတ်ဘူးကျွန်တော်ကမတတ်ပါနဲ့တက်ချမ်းတာပေးပါရှိလားကုံပေးပါမယ်ကြောက်ကူတတ်ဖို့သုံးခါတောင်လုပ်ခဲ့တယ်နော်ဒါတောင်မတတ်ဘူးလားပြောနေသေးတယ်ဒီကောင်လည်းလွတ်မဲ့လို့ထင်နေတာလားဂူထဲမှာဖြစ်ပြတတ်တာကိုဘယ်သူမှမသိဘူးဆိုခင်မရဲပြောခဲ့တာလေမေးပေငါကူကလစ်သွားခဲ့တယ်ဂျင်ဟူလေးလန့်နေကဘော့စ်စီသွားလို့ဂူလဲဆက်နေမျက်စိလာခဲ့တယ်အပြင်ကိုရောက်တော့စီရဟန်တာကြီးကုံပြောက်သွားပြီးတက်ရှင်နာကဒီနေအီ စက်လက်ထဲကထားကမာယာကွန်မတီကထုတ်တဲ့တာမလားဟုတ်ပါတယ်ဂျင်ဝူလဲစူရထားတာကို1မိနစ်အတွင်စွမ်းရည်အလုံး50ကုန်လုံးဒူးတာကိုယူလိုက်တယ်နင်ကဘော့စ်ကိုတိုက်နေတုန်းအီရန်ကပုံနေတာမလားစစ်ဆေးတာပြီးပြီနော်အကိုကြီးဂျေဆူပါမိုးရွာလာတော့တော်သေးတယ်တကုတ်ထီဥခိုင်းလိုက်တာအဆုံးထိချုပ်ပိတ်ခဲ့ကြလို့တကငယ်ချင်းတို့အလုံးကိုအထူးပဲချုပ်တင်ရှိပါတယ်